Alo mingla ba kuruhu nei dai ma phu a pe de si si ka ne chu su ba de chon na me kwe myo phit ba de di ni ma chano khu a pe chin de a ya ga ro a pi ti ya pi lo ke tin chin ti ya so de khaw sin ne chano shin pya chin de na le si chin ne lu dai ma ko be ye chin chin ne twa la lo sha lo kai ni ya de tu re ji be so ra ko chano na le de chano le ywe che pi lo twa la de tu ba be a lo so yin le be lo sia a lo nu khu thau khu shi lo shin yin chano ta khu khu ko chano si chai chano ywe pi lo chano လုတ်တယ်အဲ့ဒီအလုတ်ကကျွန်တော်ရွေးတာမှန်ရင်ကျွန်တော်လုတ်တာပြောတယ်ကျွန်တော်ရွေးချယ်မှုမှားသွားတဲ့အခါမှာဆိုရင်ကျွန်တော်အတွက်စိတ်မကောင်းစရာဖြစ်ပြီးတော့မကောင်းရင်လည်းလုတ်ရတဲ့အချိန်လေးမျိုးလည်းပဲကျွန်တော်တွေ့ရတာတွေ့ရပါတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ဘာနဲ့ရှင်းပြချင်လဲဆိုတော့အင်တာဗျူးမှားရင်တသက်ကိုယ်ွယ်မှုမှားရင်ပေါ့နော်ကျွန်တော်တို့ထာဝရခံရမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဇာတိပိုင်းဆိုင်ရာရွေးချယ်မှုမှားတာကတော့ကျွန်တော်တို့ခဏပဲခံရတဲ့အတွက်ကြောင့်မို့ပြဿနာတော့သိမရှိဘူးဒါပေမဲ့ဝိညာဉ်ပိုင်းဆိုင်ရာကိုယ်ွယ်မှုမှားသွားရင်ပေါ့နော်ကျွန်တော်တို့ထာဝရခံရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အသက်ရှင်တဲ့ကမ္ဘာကူကွယ်မှုနဲ့ပတ်သက်ပြီးတော့မမားဖို့ကျွန်တော်အထူးသတိပေးချင်တယ်အဲ့ဒါကျွန်တော်တို့စဉ်းစားရမယ့်အရာဖြစ်တဲ့ကြောင့်မလို့ကျွန်တော်ဗာပြောပြချင်လဲဆိုတော့အသက်ရှင်သောဖခင်ဆိုတာရှိတယ်ခေါ်ရင်ထူးတယ်ငါ့ကိုခေါ်ပါငါထူးမယ်ဆိုတာယေရမိ33အငယ်3မှာနှုတ်ကပတ်တော်အဖေကျွန်တော်တို့တွေ့ရတာဖြစ်တယ်သူရဲ့အသက်ရှင်ခြင်းသူက position ဖြစ်တယ်သူကမိတ္တရှင်ဖြစ်တယ်သူကဂရုဏာတော်ရှင်ဖြစ်တယ်ဆိုတော့လူတိုင်းသူကနားလဲစေချင်လို့တဲ့အတွေ့အကြောင်းမလို့သူကပြောနေတာဖြစ်ရဲ့သူ့ကိုခေါ်ပါဒါကြောင့်မို့မိတ်ဆွေအနေနဲ့တစ်ခါမှဖခင်ရဲ့အသက်ရှင်ခြင်းအကြောင်းကိုမသိဘူးဘူးမမီးစံဘူးဘူးနားမလည်ဘူးမကြားဘူးဘူးဆိုရင်ဒီနေ့မှာဒီသက်သက်ခံချင်အဖြစ်မိတ်ဆွေကြားသိတဲ့အခါမှာဆိုရင်စံကြည့်ပါမိတ်ဆွေဖခင်ကအသက်ရှင်တယ်ထာဝရဖခင်ကောင်းမြတ်တယ်ဖခင်က position ဖြစ်တယ်ဆိုတာကိုကျွန်တော်အားသိခွေပေးပါနားလည်ခွေပေးပါကျွန်တော်ကိုနားလည်နေတဲ့အထိဖခင်ကျွန်တော်ကိုစကားပြောပါဆိုတာကိုမိတ်ဆွေအနေနဲ့နားလည်သွားဖို့ခေါ်ကြည့်ပါမိတ်ဆွေကျွန်တော်တိုက်တွန်းချင်တယ်သက်ရှင်သောဖခင်ရှိတယ်ဆိုတာပြီးတော့နံပါတ်2အချက်ကတော့ဖခင်ကမေတ္တာရှင်ဖြစ်တယ်ဘာကြောင့်ကျွန်တော်ဒီလိုပြောလဲဆိုတော့လူမှာအပြည့်ရှိတယ်ဆိုတာကိုကျွန်တော်အနေနဲ့နားလည်ချင်တယ်ဖခင်ကမေတ္တာရှင်ဖြစ်တယ်ဆိုတာကိုနှစ်တိတိတိမောသီဩရပတ္တမဆာဆာအခန်းကြီးနှစ်အငယ်လေးမှာဖခင်ကလူအပေါင်းတို့ဒီကဲ့သို့ချင်းသူရောက်၍တမန်တော်ကိုတီးဖို့ဖခင်အလိုတော်ရှိတယ်တဲ့။ဘာလဲဆိုတော့နံပါတ်1ကလူအပေါင်းတို့ဒီကဲ့သို့ချင်းသူရောက်၍ကဲ့သို့ချင်းဆိုတာဖခင်ကပြုပြီးတဲ့ဂျေဇုပေါ့နော်ဖခင်ကလူကိုကဲ့တဲ့ကဲ့သို့ချင်းပေါ့နော်ဂျေဇုကိုလူတိုင်းဖခင်ကရစေချင်တယ်ကဲ့သို့ချင်းကိုဖခင်ကခံစားချင်စင်းတယ်ပေါ့နော်။ဒါကြောင့်ဖခင်ကလူကိုကဲ့ဖို့အစီအစဉ်ရှိတယ်ဖခင်ကဘာဖြစ်လူတွေကိုကဲ့တင်နေရတာလဲဆိုတော့လူတွေကမလွတ်မြောက်နေတဲ့အပြစ်တရားရဲ့အောက်မှာပြိနေလို့ဖြစ်တယ်အပြစ်တရားလို့ပြောတဲ့အခါမှာဆိုရင်ကျွန်တော်တို့အပြစ်ဆိုတာလည်းနှမျိုးရှိတဲ့အခါမှာကိုယ်တိုင်လုတ်တဲ့အပြစ်ကဒုစရိုက်အပြစ်လို့ခေါ်ပါတယ်ကိုယ်တိုင်လုတ်တာဖြစ်တယ်ကိုယ်တိုင်ကိုယ်ထိလက်ရောက်ပေါ်တော့လုတ်မိတာဖြစ်ဖြစ်စိတ်နဲ့ပြေးမားမိတာဖြစ်ဖြစ်အားလုံးကအပြစ်ပါပဲအဲ့ဒါကျွန်တော်တို့ကိုယ်တိုင်လုတ်တဲ့အပြစ်ဒုစရိုက်အပြစ်လို့ခေါ်ပါတယ်ဒါပေမဲ့ဗီဇအပြစ်ကြတော့ကျွန်တော်တို့မလုတ်ပဲနဲ့ပါလာတဲ့အပြစ်ကိုပြောတာဖြစ်တယ်ကျွန်တော်တို့မလုတ်ပဲနဲ့ပါလာတဲ့အပြစ်ရှိတယ်ဆိုတော့ကိုကျွန်တော်နားလဲဈေးချင်တယ်မလုတ်ပဲနဲ့ပါလာတဲ့အပြစ်ကိုဗီဇအပြစ်မွေးရပါအပြစ်လို့လည်းကျွန်တော်တို့ခေါ်တာဖြစ်တယ်အဲ့ဒါဘက်မှာတွေ့ရလဲဆိုတော့ဆန်လန်51အငယ်9မှာကျွန်တော်တို့မွေးကတဲ့ကပါလာတဲ့အပြစ်ရှိတယ်ဆိုတော့ကိုကျွန်တော်တို့တွေ့ရပါတယ်ပြီးတော့အဲ့ဒီဟေရှာယခန်းကြီး1အငယ်6ကနေ6မှာဆိုရင်ကျွန်တော်တို့ဥကောင်းကနေကျွန်တော်တို့ခြေဖဝါအထိဆိုရင်ကျွန်တော်တို့ကကျမ်းစာထဲမှာဆိုအနာသက်သက်လို့ပြောထားတာဖြစ်တယ်ဒါပေမဲ့သဘောတရားကတော့အပြစ်တွေအကုန်လုံးပြည်နေတာပေါ့နော်ပြောကြချင်တာကအပြစ်နဲ့ကျွန်တော်တို့မကင်းဘူးကျွန်တော်တို့ဥကောင်းကနေကျွန်တော်တို့ခြေဖဝါအထိဆိုရင်ကျွန်တော်တို့အပြစ်နဲ့မကင်းဘူးကျွန်တော်တို့မသတ်ရှင်ဘူးကျွန်တော်တို့ခေါင်းဆိုရင်လည်းပဲမကောင်းတဲ့ဟာတွေစဉ်းစားတယ်ပေါ့နော်လဲဆိုရင်လည်းမကောင်းတဲ့အရာတွေကိုကျွန်တော်တို့ကင်တယ်ကျွန်တော်တို့ယူတယ်ကျွန်တော်တို့လုတ်တယ်ပေါ့နော်ခြေဆိုလည်းမကောင်းတဲ့နေရာကိုကျွန်တော်တို့သွားတယ်ကျွန်တော်တို့မကောင်းတဲ့အရာတွေကိုပေါ့နော်ဟိုစဉ်းစားတယ်ဆိုတော့ကိုမကောင်းတဲ့အရာတွေကျွန်တော်တို့လုတ်ဆောင်နေတဲ့အခါမှာအပြစ်ဖြစ်တဲ့ဘုရားသခင်ရဲ့ရှေ့မှာကျွန်တော်တို့တကူလုံးဟာအနာသက်သက်အပြစ်နဲ့မကင်းဘူးဆိုတော့ကိုဘုရားသခင်ကဖော်ပြထားတာကျွန်တော်တို့နှုတ်ကပတ်တော်အပြင်နားလည်တဲ့အခါမှာဆိုရင်လူမှာအပြစ်ရှိတယ်ဆိုတော့ကိုကျွန်တော်တို့ညင်းလို့မရဘူးဒါကြောင့်မို့ဘုရားတို့ကိုချားတဲ့သူဘုရားကိုလူချင်တဲ့သူပေါ့နော်မရှိဘူးဆိုတော့ကိုနှုတ်ကပတ်တော်အပြင်ဖော်ပြထားတာဖြစ်တယ်ဘုရားရဲ့ဆံငတ်တဲ့သူမရှိဘူးဘုရားသခင်ရဲ့ရှေ့မှာဒါကြောင့်မို့လောကမှာဖြောင့်မတ်တဲ့သူမရှိဘူးဆိုတော့ကိုဘုရားသခင်ကအပြစ်လင်းပြောထားတာဖြစ်တယ်ကျွန်တော်တို့အနေနဲ့နားလည်ရမှာကဩကျွန်တော်တို့မှာအပြစ်ရှိတယ်ဆိုတော့ကိုကျွန်တော်တို့သိပြီးတော့အဲ့ဒီအပြစ်ကနေကျွန်တော်တို့ဘယ်လိုလုံမြောက်နိုင်မလဲဆိုတော့ကိုကျွန်တော်တို့စဉ်းစားဖို့ဖြစ်တယ်ကျွန်တော်တို့စဉ်းစားတဲ့အခါမှာဆိုရင်ဘာကိုနားလည်လဲဆိုတော့ဘုရားသခင်ကမေတ္တာရှင်ဖြစ်တယ်ဘုရားသခင်ကယေရှုပြုတယ်ဘုရားသခင်ကလူအပေါင်းတို့ကိုကယ်တင်ခြင်းသို့ရောက်ဖို့သူရဲ့အလိုတော်ရှိတဲ့အခါမှာဆိုရင်သူကအလလုတ်တာဖြစ်တယ်ကျွန်တော်တို့အတွက်ကျွန်တော်တို့အပြစ်တည်းရဲကနေလုံမြောက်ဖို့ဘုရားသခင်က
လုတ်ပေးထားတဲ့အရာရှိတယ်ဆိုတော့ကိုကျွန်တော်နားလည်စေချင်တယ်ပေါ့နော်ယော36မှာဆိုရင်ဘုရားသခင်ကတပါတိသောသားတော်ကိုစစ်လို့ပြီးတော့ကျွန်တော်တို့ကိုချစ်တဲ့ဘုရားရှင်ဖြစ်တယ်ဆိုတော့ကိုသူကဖော်ပြထားတာပေါ့နော်ကျွန်တော်ပြောပြချင်တယ်ကျွန်တော်တို့အပြစ်ရှိတဲ့အခါမှာဆိုရင်အပြစ်ရဲ့တရားရဲ့အခါကိုကျွန်တော်တို့ကိုယ်တိုင်ပေးစားရမှာဖြစ်တဲ့အတွက်ကြောင့်မို့လို့အပြစ်တရားရဲ့အခါပါလဲဆိုအပြစ်တရားရဲ့အခါကတည်ခြင်းတဲ့ပြီးတော့တမန်ကျမ်းစာထဲမှာအသေးမသွန်းလို့ဘူးဆိုရင်အပြစ်လူချင်းမရှိဘူးလို့ဖော်ပြထားတာဖြစ်တယ်အဲ့ဒါကိုတပါတိသောသားတော်ကိုစစ်လို့ပြီးတော့ကျွန်တော်တို့အတွက်လဲဝါကားတဲ့ပေါ်မှာအသွေးသွန်းတဲ့အသက်ကိုစွတ်တယ်ပေါ့နော်အဲ့ဒါဘာအတွက်လဲဆိုတော့ကျွန်တော်တို့အပြစ်တရားကနေလွတ်မြောက်ဖို့ယေရှုခရစ်တော်ကိုယ်တိုင်ပေါ့နော်ကားတဲ့ပေါ်မှာအသေးခံပြီးတော့အသေးသွန်းပြီးတော့ကျွန်တော်တို့ကိုပြန်လည်ပြီးတော့ရွေးယူတာဖြစ်တယ်ဒါကြောင့်မို့အပြစ်တရားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လွတ်မြောက်သွားပြီဆိုတာကိုကျွန်တော်ပြောပြချင်တယ်ဘယ်သူအားဖြင့်ဆိုတော့ယေရှုခရစ်တော်အားဖြင့်ဖြစ်တယ်ကျွန်တော်တို့ဘယ်လောက်ပဲကြိုးစားဘယ်လောက်ပဲကောင်းမှုကုသိုလ်လုပ်နေပါစေပေါ့နော်ကျွန်တော်တို့ပါလာတဲ့မွေးအပအပြစ်ကိုတော့ကျွန်တော်တို့မဖြစ်ရှင်းနိုင်ဘူးဘုရားသခင်ကခွင့်မလွတ်ရဘယ်သူမှခွင့်လွတ်ခြင်းမရဘူးပေါ့နော်အဲ့ဒါကကျွန်တော်တို့ကိုယ်တည်းလွတ်တဲ့အပြစ်မဟုတ်ပဲနဲ့ပေါ့နော်လူလူချင်းပြစ်မာတမီတဲ့အပြစ်မဟုတ်ပဲနဲ့လူကဘုရားသခင်ရဲ့စကားကိုအစကတည်းကနားမထောင်လိုက်တဲ့အပြစ်ပေါ့နော်အဲ့ဒါမွေးရပါအပြစ်လို့ခေါ်တာဖြစ်တယ်ဘုရားသခင်တပါးကြီးသားလေးခွင့်လွတ်မှသားလေးကျွန်တော်တို့ခွင့်လွတ်ခြင်းကိုခံစားရပြီးတော့ကျွန်တော်တို့အပြစ်တရေကနေပေါ့နော်ကျွန်တော်တို့လုံမြတ်တာဖြစ်တယ်ဆိုတော့မင်းဆွေအားကျွန်တော်ပြောပြချင်တယ်ကျွန်တော်နားမလည်တဲ့အချိန်မှာဆိုရင်ခုနကကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်သိဖို့ကျွန်တော်ကြောက်တယ်အသိချင်းတရားဆိုကျွန်တော်မြည်ဆန်ရဲဘူးပေါ့နော်ဒါပေမဲ့ယေရှုခရစ်တော်ကားတဲ့ပုံမှာကျွန်တော်အတွက်သူအသိခံပြီးသွားပြီဆိုတော့ကျွန်တော်နားလည်တဲ့အခါမှာကျွန်တော်အထက်ကနေပေါ့နော်ယေရှုခရစ်တော်ကျွန်တော်ရဲ့ကယ်တင်ရှင်ဖြစ်တယ်ဆိုတော့ကျွန်တော်ဝေခံတယ်အဲ့ဒီအချိန်မှာကျွန်တော်ရဲ့အထက်ကနေပေါ့နော်ညီတဲ့ချင်းကိုကျွန်တော်ခံစားရတယ်ကျွန်တော်သိရကျွန်တော်ဘယ်သွားမလဲဆိုတော့ကျွန်တော်ကောင်းကောင်းသိတာဖြစ်တယ်ဘယ်သူအဖြစ်တဲ့ယေရှုခရစ်တော်အဖြစ်ယေရှုခရစ်တော်ကကျွန်တော်ကိုအပြစ်ငရဲကနေပေါ့နော်ကယ်တင်ချင်းကိုပေးလိုက်ပြီးဖြစ်တဲ့ကြောင့်မို့အပြစ်အခဆိုတာကျွန်တော်ပေးစရာမလိုတော့ဘူးဒါကြောင့်မို့အပြစ်အခကျွန်တော်ပေးစရာမလိုတဲ့အခါမှာဆိုရင်သိဖို့လဲကျွန်တော်မကြောက်တော့ဘူးကျွန်တော်သိရင်ယေရှုခရစ်တော်အဖြစ်ကျွန်တော်ကောင်းကင်ဘုံကိုကျွန်တော်သွားရမှာဖြစ်တယ်ဒါကြောင့်မို့မစ်ဆွေအနေနဲ့နားမလည်သေးတဲ့အချိန်မှာမစ်ဆွေကသိချင်းတရားကိုရည်စက်ရဲမှာမဟုတ်ဘူးကျွန်တော်တို့အုံတော့တွေးခေါ်တဲ့ကနေစဝေးလာတဲ့အရာတခုကကျွန်တော်မှအပြစ်ရှိတယ်ဟာကျွန်တော်အပြစ်ရှိတဲ့အခါမှာကျွန်တော်သိရင်ပြောမလဲဆိုတာကျွန်တော်တို့အပြစ်မရှိဘူးဒါကြောင့်မို့ယေရှုခရစ်တော်ကမစ်ဆွေအတွက်ကျွန်တော်အတွက်ကယ်တင်ခြင်းစုဂျေစုကိုသူကိုယ်တိုင်လာပြီးတော့ဖြည့်ရှင်ပေးသွားတာဖြစ်တဲ့အခါမှာဆိုရင်မစ်ဆွေကျွန်တော်ဘာပြောချင်လဲဆိုတော့မစ်ဆွေအပြစ်တရားထဲကနေယေရှုခရစ်တော်အပြစ်မစ်ဆွေလွတ်မြောက်ပြီဆိုတော့ကိုကျွန်တော်ပြောပြချင်တယ်ဒါကြောင့်မို့မစ်ဆွေအနေနဲ့သူရဲ့အသက်ရှင်ခြင်းအကြောင်းကိုမစ်ဆွေအရင်ဆုံးမိဆွမ်းကြည့်ပါခေါ်ကြည့်ပါသူရဲ့အသက်ရှင်ခြင်းအကြောင်းကိုမစ်ဆွေသိပြီဆိုရင်သူဟာကယ်တင်ရှင်ဖြစ်တယ်ဆိုတော့ဆက်ပြီးတော့လိလာကြည့်ပါမစ်ဆွေလိလာပြီးသိသွားတဲ့အခါမှာဆိုရင်တခုပဲမစ်ဆွေအနေနဲ့ယုံကြည်ဝခံဖို့ပဲလိုတယ်ယုံကြည်ဝခံလိုက်တာနဲ့မစ်ဆွေရဲ့နှလုံးသားထဲမှာသူဟာနေရာယူမှာဖြစ်တယ်သူရဲ့ကယ်တင်ခြင်းစုကျေးဇူးကိုမစ်ဆွေအားပေးမှာဖြစ်တယ်မစ်ဆွေသူရဲ့ကယ်တင်ခြင်းစုကျေးဇူးကိုရရှိသွားတဲ့အခါမှာမစ်ဆွေဟာညီတဲ့ချင်းကိုခံစားရမှာဖြစ်တယ်ဝမ်းမြောက်ချင်းကိုခံစားရမှာဖြစ်တယ်ဒီချင်းတရားဆိုတာမစ်ဆွေကြောက်တော့မှာမဟုတ်ဘူးမစ်ဆွေတည်ရင်ဘယ်သွားမလဲဆိုတာကိုမစ်ဆွေအပြည့်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီအရာကိုမစ်ဆွေအားလေးလေးနက်နက်ပေါ့နော်ပြောပြချင်တယ်မစ်ဆွေကိုသိစေချင်တယ်မစ်ဆွေစဉ်းစားကြည့်ပါမစ်ဆွေခေါ်ကြည့်ပါမစ်ဆွေရွေးချယ်ဖို့ရွေးချယ်မှုမမှားဖို့ကျွန်တော်အနေနဲ့ပြောပြချင်တယ်မစ်ဆွေကိုဖျားကောင်းကြည့်ပေးပါစေ